အားလုံးပဲမြင်ပါလားကျွန်တော်ရေးဆက်ပြီးမဲ့အကြောင်းကြားတော့ Xiaomi ဖုန်းတွေမှာဒီအများကြီးမြင်သေးတဲ့ feature တွေတခုနော်အဲဒီ feature လေးကအကောင်းဆုံးဆိုတာကိုဗီဒီယိုရင်းနဲ့တစ်ချက်လိုက်ကြည့်ရအောင်နော်ကျွန်တော်ဆောက်ဆုံးဒီ feature လေးကိုဖော်ဖို့အတွက်ကျွန်တော်စတင်ချက်ကိုသွားမယ်အဲပြီးတော့ပေါ်နာလေးနဲ့ဆွတင်ကျွန်တော်ဒီ edition နဲ့စတင်ချက်ကိုဝင်မယ်ပြီးတော့ဒီ usability လေးကိုဝင်မယ်အပြင်ဒီ shortcut ဖုန်းတော့စတင်ချက်ကိုပေါ့မယ်ဒီ usability menu ရဲ့ဆက်ဝင်မယ်ဒီတော့လေးဖွင့်ပြလိုက်ပါနော်along okay ตัวนั้นดิวิชาลิปครับเนาะดิวิชาลิดิวิชาลิโกโกโกนูเลยสมมุติว่าเนาะเดี๋ยวไม่ดิพอลงที่อยู่ในชามเลยอาจารย์ดูเสร็จดิปิโลยามั้ยปิโลยามั้ยเราพูดชื่อเนาะดงเกยอยู่เราดิบอกซะชามเลยเนาะเราดงเกยเฉลยจริงๆยามั้ยเนี่ยนี่มันดิชูยามั้ยကျပ်လို့ရမှာတော့ဒီလိုဒီတက်မတက်ချက်ဒီရလည်းမကြည့်လို့ရမယ်ဆိုတော့ screen shot လေးရိုက်လို့ရမယ်ဟိုကြောင့်ပြီးတော့ကြော်ဒီ reason ချက်ကနေရည်ကြည့်လို့ရတယ်ဆိုတော့ power point ပိတ်နေတယ် power ပိတ်နေလို့လို့ရတယ်ဘာမှတော့ division လေးရတော့ဆိုတော့ division လေးရအရင်မိုက်တယ်ပေါ့နော်ခွင့်ကြည့်ပါကျွန်တော်ဒီ division လေးကိုအုံပြပါမယ်အားလုံးလည်းဆက်ကြည့်ပါလိမ့်မယ်